လူတိုင်းလူတိုင်းမှာနရွက်လေးတွေပါတယ်နော်နရွက်တခါကြီးကျွန်တော်လူတွေကြည့်တာအရင်ရည်ရှင်တယ်ဘုရားသခင်ဖန်ဆင်းတယ်လို့နရွက်တွေနဲ့လို့နရွက်တွေနဲ့ဘုရားသခင်တို့လို့သူတို့ဘုရားသခင်ဖန်ဆင်းတယ်တခါကြီးကျွန်တော်အဲ့လိုလူတွေနော်နရွက်လေးတွေနဲ့ဒီနရွက်ကအရင်အရေးကြီးတယ်နော်တမန်ကျမ်းစာထဲမှာသခင်ယေရှုကအရေးကြီးတဲ့အရာတွေပြောမယ်ဆိုရင်နားရှိသောသူမိသည်ကကြားပါစေเนาะဒီမှာဆိုဗျာဒိကျမ်းထဲမှာအသင်းတော်တွေကိုဆုံးမတဲ့အခါမှာဝိညာဉ်တော်သည်တဲ့အသင်းတော်တို့ဟာအဘယ်သို့မိန့်တော်မူသည်ကိုနားရှိသောသူမိသည်ကကြားပါစေဒါကလေးနားရှိတယ်เนาะမကြားတာတွေအများကြီးပဲဆရာတရားဟောသားတယ်ဟောသားဆိုတော့နားရတော့ထားအောင်တာပဲမကြားအောင်နားရမကြောက်ဘူးတခါတည်းဘာဟောတော့မှမသိဘူးနားမတိုင်းတမချမ်းစာခဏခဏနားရှိတော့သူမိသည်ကကြားပါသည်ကျွန်တော်တို့အတိကကျွန်တော်စိတ်နှလုံးကိုစောင့်ရှောက်ဖို့အတွက်အတိကစိတ်နှလုံးကိုဝင်နေအပေါက်တယ်နားမျက်စိဒီနှုတ်တယ်ဒါတွေကတမချမ်းစာကျွန်တော်စောင့်ရှောက်ခိုင်းတာဒီနားနားရှိပြီးတော့ဘာကြောင့်မကြားတာလဲဘာကြောင့်မကြားတယ်လို့ထင်လဲอายุไม่ไสหรอกตะคาลีนาก้านนี่เนาะไม่จ้าวป่ะเนาะแล้วจังว่านาแล้วก็อายุไม่ไสหรอกติยะมะนาย่าတော့ชี้นี่ดิถ้าแม้กูใส่อายุเนี่ยตะชาย่องนี่ไม่จ้าตะอูผิดแต่ชินโยฮัน10:29มาสุยงาตูรุติเตงาสกาตันกูจ้าอยู่งาหนอกกูไล่ตัดเตโถตูรุกูงาติเตคริสต์ดอยตูแมนคริสต์ดอยสกากูจ้าเตเนาะดาวကျွန်တော်နားကိုဂယုဆိုင်ဖို့တရက်တရက်ကျွန်တော်ဘာတွေကြားနေလဲဆိုတာအသိအရေးကြီးတယ်เนาะဆာလံ112အငယ်ခုနှစ်မှာမကောင်းသောသတင်းကိုမကြောက်ရစိတ်နှလုံးသည်ထာဝရဘုရားကိုကိုးစားသဖြင့်တည်ကြည်တတ်၏မကောင်းတဲ့သတင်းတွေကြားနေရမှာเนาะ Facebook ပဲကြည့်မလား TV တွေပဲကြည့်မလား Channel တွေ Internet သတင်းကြည့်မကောင်းတဲ့သတင်းတွေကြီးပဲသတင်းတွေတက်လာပြီဆိုဘယ်နံပါတ်ဖြစ်လဲဘာကြောင့်မလို့တမချမ်းစာပြောထတာဒီသတင်းနေမကောင်းသောသတင်းကိုမကြောက်ရစိတ်နှလုံးသည်ထာဝရဘုရားကိုကိုးစားသဖြင့်တည်ကြည်တတ်၏ဒါကြောင့်မကောင်းတဲ့သတင်းတွေကြောက်စရာမလိုဘူးเนาะဘာလို့ဒီနားထဲမှာမကောင်းတဲ့သတင်းတွေပဲထည့်နေကြောက်ကြုံခြင်းတွေတိုးပွားလာမှာတမချမ်းစာထဲမှာဆိုကျွန်တော်တည်ပြီးသားအချက်လက်လေးပါဓမ္မအရာစဉ်ပထမဆောင်ခန်းကြီး9အငယ်1နဲ့2နဲ့ဓမ္မအရာစဉ်ပထမဆောင်ခန်းကြီး7အငယ်17အဲ့ဒီမှာဆိုရင်ရှောလူအီသရီယလူတွေကဘသူအတန်ဝဲကြလဲဂေါလိယအတန်ရက်40တော့မနှက်ကောညောဒီဂေါလိယအတန်ကိုကြားတဲ့အခါမှာတဲ့ဒီမှာဆိုရင်ဂေါလိယပြောသောစကားကြောင့်သူတို့ကဘာဖြစ်လဲဆိုစိတ်ပြတ်ကြတယ်အလွန်ကြောက်ရွံ့ကြတယ်ရန်သူအတန်မဲကြားနေတာရန်သူအတန်မဲရန်သူရဲ့ဟာအီမအင်အားကြီးမာတယ်ဆိုတော့မကောင်းတဲ့သတင်းတွေပဲကြားနေရတာကြားတဲ့အတွက်သူတို့ကစိတ်ပြတ်တယ်အလွန်ကြောက်ရွံ့ကြတယ်เนาะဒါဝိတ်ကကြတော့အဲ့လိုမဟုတ်ဘူး तू ကဘာအတန်ကြလဲဖျားအတန်ကိုကြတယ်တရားတော်တရားတော်ဆိုတာဖျားစကားကိုကြားနေတဲ့ तू ကြတော့အထဲမှာမကောင်းသည်ကြောက်စရာမလိုဘူးလေเนาะကျွန်တော်အသက်တာမှလည်းကြားနေရမှာဒီမှာဆိုရင်ဘာကွာသွားလဲဆိုတော့အကြားပြောင်းလာတာနဲ့အထဲကအမြင်မှပြောင်းတာเนาะရှောလူကဂေါလိယအတန်ကိုကြားတဲ့အခါမှာနောက်ဆုံးဘာပြောလဲဒါဝိတ်ကိုโกเลียกาสิทธิ์เยตู้เยอเมียนมาบาผิดนี่แหละสิทธิ์เยเตพยาอตันโอจ้าเดดาวิดจ้ะรอโกเลียกโกบลูเมียนแลสรอกตู้ตักขะเดตริษันอกองตะกองกองเนี่ยเนาะตู้ตักขะเดอกองตะกองกองนี่นี่เว้ยเมียนน่ะพยาอตันจ้าดาดีดาวิดลีเนี่ยโกเลียกเนี่ยตุ้ยเดคาจ้ะรอโกเลียกกะตุกโกตู้บาเมียนแลสรอกมีง่าออคุยมัดหลุลาเดตุกโกตู้คุยโหลမျိုးตู้ป้าสรดาวิดกะลาတောင်ဝေးယူလာတာတောင်ဝေးနဲ့လက်နက်ကတောင်တောင်ဝေးရဲ့ကြောက်ခဲလေးငါးလုံးနဲ့လောက်လွဲလေးနဲ့ရန်သူလာတာဒါပေမဲ့ तू ကဖျားအတန်ကိုကြားထားတဲ့ကောင်မှာဒါတွေကအဘွားအသက်တာမှာပြောင်းလဲမှုတွေဖြစ်တယ်ဆိုတာကိုတွေ့ရပါတယ်နောက်တစ်ခုကဒီမှာဆိုရင် Now တခင်ရှုရဲ့အသက်တာတခင်ရှုရဲ့အသက်တာမှာဆိုလဲဗတ္တိဇံမင်္ဂလာခံတဲ့ကောင်မှာရှမတဲ့36ဆက်ခွန်ပါဆိုရင်ဗတ္တိဇံမင်္ဂလာမှာသူရေပေါ်တဲ့ခါမှာကောင်းငင်ဖွင့်လိုက်ပြီးတော့ဘုသူ့အတန်ကြားရလဲ
မီးတော်အတန်ကောင်းကင်ကအတန်ဤသူကငါနှစ်သက်မြတ်နိုးရာငါဤချစ်သားဘေဒီကောင်းကင်ကအတန်ကိုကြားတယ်ဒီအထက်တန်ကိုကြားထားတဲ့ခါမှာအောက်ကအတန်တွေသူဂရုမစိုက်တော့အထက်ကကွန်ဖာမေးရှင်းရထားပြီဖယားစကားပါလေငါနှစ်သက်မြတ်နိုးရာငါဤချစ်သားဆိုတဲ့အတန်ကိုသူကြားထားတဲ့အတွက်စာတမဏတ်ကကိုယ်တော်တိဖျားခင်သားတော်မှန်ပါကဆိုတဲ့ခါမှာလာစုံစမ်းတဲ့ငါဖျားတန်ကြပြီသားစာရင်လာရင်ဖျားခင်သားတော်မှန်ပါကကြောက်ခဲကိုမလုံးလိုက်ပါကြောက်ခဲအထက်အတန်ကြားထားတဲ့အတွက်အောက်ကအတန်နေဂရုမစိုက်တော့ဘူးတော့ကျွန်တော်အတန်မှာဒီနာကဖျားစကားကိုကြားဖို့အရေးကြီးပါတယ်စာလန်တအငယ်တမတရားသောသူတို့ဤတိုက်တွန်းခြင်းသို့မလိုက်ဒါဝိရေးထားနော်မတရားသောသူတွေတိုက်တွန်းကြုံမလိုက်ကျတို့တို့နားမှာမတရားသောသူတွေတိုက်တွန်းနေတာတွေရှိတယ်ကျတို့မမြင်ရတဲ့အရာတွေရှိတယ်နော်ဒီမှာဆိုရင်ဘာတွေ့ရလဲဆိုတော့ဓမ္မရာဇင်ဒုတိယဆောင်အခန်းကြီး24အငယ်1အဲ့ဒါလေးကျွန်တော်တစ်ချက်ဖတ်ပြမယ်နော်ဓမ္မရာဇင်ဒုတိယဆောင်အခန်းကြီး24အငယ်1မှာနောက်တပံထာဝရဘုရားသည်ဤသရီလအမျိုးကိုအမျက်ထွက်တော်မူလျှင်စာတန်သည်ရံပတ်ပြု၍ဤသရီလလူနှင့်ယူဒလူတို့ကိုရည်တွက်စေခြင်းကဒါဝိဒ်ကိုတိုက်တွန်းလေ၏စာဒမနက်ကတိုက်တွန်းတာနော်စာဒမနက်ကဒါဝိဒ်ကိုတိုက်တွန်းတာဒါမှမဟုတ်မတရားသောသူတို့၏တိုက်တွန်းခြင်းသို့မလိုက်အဲ့ဒါကိုရောင်တော့ဒါဝိဒ်ကစာတန်စကားကိုတိုက်တွန်းခြင်းကိုနားထောင်လိုက်တဲ့ခါမှာပီကရပကလည်းကျွန်တော်လူငယ်တွေတည်နေမှာလည်းတက်လာရနော်ကိုကိုတက်သေးတဲ့သူငယ်တွေဒီထိုင်းမှာရောပေါ့နိုင်ငံတကာမှာတိုက်တွန်းနေတာကျွန်တော်တို့ကိုအပြစ်တင်တဲ့သူနှစ်ပါးရှိတယ်ပထမတစ်ပါးကဘာလဲဆိုတော့စာဒမနတ်နေညမပြတ်အပြစ်တင်နေတဲ့ယန်သူမင်းကအသုံးမကျဘူးအပြစ်လုံးရတယ်မင်းကအသုံးမကျဘူးမင်းဘွားတော့ကွာဘလုံးလေးနဲ့မင်းဖျားတော့ဆက်ကတ်မနေနဲ့ဒါကျွန်တော်တို့ကိုယ်တိုင်ကြုံကြုံခဲ့ရတဲ့အရာတွေစာဒန်ကဘာလဲနေညမပြအပြစ်တင်တဲ့ယန်သူနောက်ကျွန်တော်တို့အပြစ်တင်တဲ့သူနောက်တပါးပါလဲဆိုတော့တန့်ရှင်းသောဝိညာဉ်တော်စာတမနဲ့အပြစ်တင်ညာကျွန်တော်တို့ပါလဲအဆုံးသတ်စီဖို့ပျက်စီးစီဖို့ကိုယ့်ကိုစီရင်စီဖို့ဒါစာတမနဲ့နေညမပြအပြစ်တင်တာမင်းကအသုံးမချမင်းဘဝအရတော့သွားပါပြီလုံးမနေပါနဲ့တန့်ရှင်းသောဝိညာဉ်တော်ကြအပြစ်တင်ဆုံးမတာဖျားနဲ့หนีဖို့ဒီလိုမလုပ်ရအောင်နော်ဆိုပို့ပြီးတော့ဖျားနဲ့หนีကြအောင်ဒါမှမဟုတ်ကျွန်တော်တို့ကိုအပြစ်တင်တဲ့အခါတိုင်းကိုယ့်အပြစ်တွေစစ်ဆေးတဲ့အခါမှတိုင်းနှစ်ပါစာဒမနက်အထက်ကနေဇာတိနဲ့ဆိုတာဒါဝိဒ်ကိုတိုက်တွန်းတယ်လို့မျိုးဒါကြီးကျွန်တော်တို့တတိမို့ဒီနားကကြားတတ်ဖို့ဒီနားကပေးထားတာနော်ဖယားစကားလားတရားတော်လားမတရားသောသူတွေတိုက်တွန်းခြင်းလားဆိုတာပိုင်းခြားဝေဖန်တတ်ဖို့တမန်ကျမ်းစာကဖော်ပြထားပါတယ်ကျွန်တော်တို့နားလေးကိုဂရုစိုက်ဖို့အရေးကြီးပါတယ်နောက်နားကိုပိတ်ထားတဲ့သူတွေဒီမှာဆိုတမန်တော်ဝတ္ထုခွန်54 58မှာဆိုရင်ဆိုဆိုကပထမဆုံးဂဲနေပေါက်အသက်ခံရတဲ့တတိဖန်သူကဆောဆောကကောင်းငင်ဖွင့်လိုက်တဲ့လူသားအမြင်နဲ့ဆိုတဲ့အခါမှာအဲ့မှာရှေ့တပါနားကိုပိတ်ပြီးတော့မကြားနိုင်ဘူးနားကိုပိတ်ပြီးတော့ခဲနဲ့ပေါက်တက်တာတချို့နားပိတ်တဲ့သူရှိရဲ့နော်နားပိတ်တာအေးဝန်ကလေးအတန်လို့ဖောက်ဆိုလုံးဝမကြားဘုရားနှုတ်ကပတ်တော်အစ်စ်ဆိုရင်လုံးဝမခံနိုင်ဘူးနားဒါမှမဟုတ်ဒီနားလေးကိုဂရုစိုက်ဖို့အရေးကြီးပါတယ်ဒီနားနဲ့နောက်မျက်စိဒါတွေကနှလုံးသားတွေကိုဝင်တဲ့အရာတွေဖြစ်တယ်ကျွန်တော်နှလုံးသားတရက်တရက်ကျွန်တော်ဘာတွေကြားနေလဲငါတိုးလို့ဒီငါစကားတန်ကိုကြား၍ငါနောက်တို့လိုက်ကြ၏နောက်တစ်ခုကျွန်တော်ကျမ်းပိုက်လေးနှစ်ပိုက်ဖတ်ပေးခြင်းပါတယ်ရှင်ယောဟန်ခရစ်ဝင်ကျမ်းအဲ့ကျမ်းပိုက်ကကျွန်တော်အမြဲခွန်အားယူတဲ့ကျမ်းပိုက်ထဲမှာအမြဲပါတယ်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး14အငယ်21ကငါပညာတို့ကိုရ၍စောင့်ရှောက်တော်သူသည်ငါကိုချစ်တော်သူဖြစ်၏ငါကိုချစ်တော်သူကိုငါခမီးတော်သည်ချစ်တော်မူမည်ငါတိလေထိုသူအားချစ်၍သူအားကိုတိုင်ထင်ရှားမည်ဟုမိန့်တော်မူကိုတိုင်ထင်ရှားမှာနောက်ပါဆက်ရေးထားလဲဆိုအငယ်23မှာယေရှုကလည်းတဲ့ငါကိုချစ်တော်သူသည်ငါစကားကိုနားထောင်လိမ့်မည်ငါခမည်းတော်သည်ထိုသူကိုချစ်တော်မူသည်ငါတို့သည်လည်းသူစီတို့ကြွ၍နေရာချမည်နော်သူစီကိုကြွပြီးဒီမြေကြီးမှာခမီးတော်သားတော်တန်ရှင်တော်ဝညာဘဝအတ္တမှာနေရာလာချမှာเนาะဒီမှာရေးထားရင်เนาะယေရှုကလည်းငါကိုချစ်တော်သူသည်ငါစကားကိုနားထောင်လိမ့်မည်ငါခမီးတော်သည်ထိုသူကိုချစ်တော်မူသည်ငါတို့သည်လည်းသူစီတို့ကြွ၍နေရာချမည်ဒီလောကကြီးမှာဘုရားသခင်နဲ့နေရာချရတဲ့အတ္တတာเนาะခမီးတော်သားတော်တန်ရှင်တော်ဟိုကောင်းကြီးကြီးမဟုတ်ဘူးเนาะဒီမှာကျွန်တော်အတ္တမှာနေရာချပြီးနေမှာဒါမှလို့ဘယ်နေရာပဲရောက်ရောက်ဖျားနဲ့နေရာချနေတဲ့အသက်တာကလွတ်မြောက်ခြင်းတွေဝမ်းမြောက်ခြင်းတွေဘလို့ပဲကြုံရကြုံရ
ဘုရားသခင်ရဲ့အသက်ရှင်ရတဲ့အရာဒါတကယ်နောက်သခင်ရှုရပါလေကိုယ်တိုင်ထင်ရှားမှာတမန်ကျမ်းစာထဲမှာသခင်ရှုကောင်းကင်ဘုံမှာတက်သွားရနော်ခမီးရလက်ရဘက်မှာဒါပေမဲ့ရှင်ပေါလုလို့ရှင်ပေတရုပါလေသခင်ဘုရားသည်ထင်ရှား၍ရှင်ပေါလုကိုမိန်တော်မူသည်ထင်ရှား၍ဟိုမှာပဲထိုင်နေတာမဟုတ်ဘူးနော်ထင်ရှားတယ်ကြဘဝတတမှာသခင်ရှုကကျတို့ကိုးကွယ်တဲ့ဖာအသက်ရှင်တဲ့ဘုရားထင်ရှားမယ်ကိုယ်တိုင်နေရာချမှာတော်ကျွန်းအသက်တမှာဒီနာဖရားရဲ့စကားတရားတော်ကိုကြားဖို့တရားဟောချက်နဲ့အသက်မရှင်ဖို့တရားတော်နဲ့အသက်ရှင်ဖို့ကျွန်တော်ယုံကြည်သူတို့များတရားဟောချက်နဲ့အသက်ရှင်တယ်တရားဟောတာနားထောင်ပြီးတော့အော်ကိုယ်တိုင်တရားတော်ဆိုရဖရားစကားကိုတိုက်ရိုက်ကိုယ်တိုင်ကျမ်းစာဖတ်ဆရာထင်းကြီးပြောတာကျမ်းစာဖတ်ပြန်ကျမ်းစာထဲမှာပြန်ကြည့်ဒီလိုအော်ဖရားဖရားရဲ့တရားတော်ကိုကြားပြီးတော့အသက်ရှင်ဖို့ဖရားသခင်ကအလိုရှိတော့ဒါမှမဟုတ်တမန်ကျမ်းစာပါလေဝိညာဉ်တော်သည်အသင်းတော်တို့ကအဘယ်သို့မိန့်တော်မူသည်ကနာရှိသောသူမိတီကကြားပါစေကြုတ်ဒီနားလေးတွေကကြားဖို့အတွက်ဒီနားလေးတွေကအရန်ရေးကြည့်ဒီနားတွေဘုရားသခင်ဖွင့်ပေးရင်ကြားရမှာဘုရားစကားတန်နေเนาะငရေရအော်တန်ဒီတော်မှကြားလိမ့်မယ်ငရေရအော်တန်ဒီငရေရအော်တန်ဒီဘယ်လိုကြားလဲဆိုတော့ဥပမာဆိုရင်တမန်ကျမ်းစာထဲမှာတထင်းနဲ့လာစရုဖတ်ကြည့်လိုက်ငရေထဲမှာကိုယ်နာမည်အော်နေတဲ့သူတွေဘယ်လောက်တောင်ရှိလဲဆိုဘာကွာအင်္ဂလိပ်ကမဟောခဲ့ဘူးကိုယ်တငယ်ချင်းတွေခုချိန်ငရေတဲ့ရောက်နေဆိုရင်မင်းမဟောခဲ့ပါလားအိုးဆိုညီကြီးပေါ်မှာအကူကြီးကြံခဲ့တယ်ငါညီတွေကြံခဲ့တယ်ငါတငယ်ချင်းတွေငါမိသားစုတွေကြံခဲ့တယ်ဆိုအောက်မှာကျွန်တော်တို့ကိုတန်းချိန်မောင်းနေသူတွေမြောက်များစွာရှိမှာဒါကိုတမာသတိရှိဖို့အရေးကြီးပါတယ်ဒါကြောင့်ကျွန်တော်နားကိုယူဆိုင်ဖို့ခွန်အားပေးခြင်းပါတယ်ကျွန်တော်အခုတည်ဆူချင်းဦးမဲ့တချင်းကတော့ယုံကြည်လျက်ပုံအပ်ကိုအမှုရာကိုထာဝရဖျားနိုင်အပ်လောကိုတော်ကိုကူးစားလောတို့ပြုတ်လင်းစီရင်တော်မူမီဘဝအတ္တတားမှာကြုံတွေ့ရတဲ့အရာခတ်သိမ်းအလုံးစုံကကောင်းဖို့အတွက်ကျွန်တော်တို့ဘဝအတ္တတားယောမ8:28မှာဆိုရင်ဘုရားသခင်ကိုချစ်တော်သူတည်းဟုသောကြံစီတော်မူခြင်းတိုင်ခေါ်တော်မူသောသူတို့အကျိုးကိုခတ်သိမ်းသောအရာတို့သည်တညီတညွတ်တီပြုစုကြသည်ကိုငါတို့သိကြ၏ဘဝအတ္တတားမှာကြုံတွေ့တဲ့အရာခတ်သိမ်းအလုံးစုံကကျွန်တော်တို့အတ္တတားအတွက်ကောင်းဖို့အတွက်ကောင်းတယ်လို့မပြောဘူးနော်စိုးရိုက်လဲကျောင်းမှာကောင်းဖို့အတွက်ဖရားနဲ့တာပြီးရင်းနှီးကြွရင်ဘုရားသခင်ကကျွန်တော်တို့ပေးတွေ့တာဖြစ်ပါတယ်။ဒါကြောင့်ယုံကြည်လျက်ပုံဝင်ဆက်တခြင်းလေးနဲ့ဒီဆိုချီးမွမ်းရင်းနဲ့ခွားပေးခြင်းပါတယ်။ကြော်လေချောင်းတော့နည်းနည်းနာနေပြီလေ တခါတလေကြံစီတာဟာတကယ်ကိုကောင်းဆုံးလို့ထင်တာထင်နေတာနဲ့လက်တွေလွဲနိုင်တယ်မထင်တာတွေဟာတခါတည်းံကြံစီချက်ထက်ကောင်းမြန်တယ်အချိန်နေအကုန်လုံးဖျားLong chin da dui go
so de Alora wokangada tamatiya dai atat shin kwe lura akong long phaya myan pe nai ne sati the ba dwi ha bong pye sia dwi be bu ban ji ji kwe ji dwi nai ne ဒါဘုရားကိလက်တော်မှာပုံအားလျက်အသက်ရှင်တော်သူများဖြစ်ပါစေ။